ားလုံးမင်္ဂလာပါ။တော့လည်းမကြီးပေးရှာနေတဲ့ friend တွေလိုက်ပါရစေ။ဒီနေ့ကြီးရောက်နေတဲ့နေရာလေးကတော့ဥမ္မာကြီးဓာတ်ပီးချက်ဆိုင်ဖြစ်ပါတယ်။ဒါကတော့မြင်တဲ့အတိုင်းပဲ။ဒါကတော့ဥမ္မာကြီးကိုပုံဖော်တဲ့ဆိုင်ရှင်ဖြစ်ပါတယ်။ဒီမှာကတော့ဒီမှာအခုဒီခရီးရောက်နေတဲ့အချိန်ကလုံးဝ right time right place ပဲ။အသီးရွက်တွေအကုန်လုံးတော့စုံစုံလင်လင်ရှိသေးတယ်။အခုကတော့ရာသီပေါ်ဖြစ်တဲ့အခုတနင်္လာရှိရဲ။တနင်္လာကတော့လုံးဝစီးနေအောင်ပြုတ်ထားပြီလား။အဲ့တော့ဒီဘက်ကအမဒါ200ဒါ150ဒါ200ကိုအလုံးကြီးလေးရောနည်းနည်း size တော့ပွာတာပေါ့ဒါပေမဲ့ကြည့်ရတော့ဒီထဲကကိုယူထားတယ်ပြီးတော့ဒီမှာဆိုရင်အတို့မြုပ်လေးရှိတယ်ဒါကြီးကအကုန်လုံးပြုတ်ထားတာလေဒီဘက် line ရဆိုရင်အကုန်ပြုတ်ထားတာလေဒီဟာဆိုပြုတ်ထားတာအစိမ်းဆိုရင်သွားပြီးပါမယ်နောက်ပြီးဒီဟာ number 7နောက်ပြီးတော့ဒီဟာကခရက်ချင်ဒီမှာသမီးမျိုးလေးနဲ့လဲစားလို့ရတယ်အခုဥမိန်ထည့်နေတဲ့ခါကဥငပိတောင်ဒါကငပိတောင်ငပိတောင်ကလည်းပြည့်နည်းနည်းမိတ်ဆက်ပေးခြင်းလေးမခင်ဒီမှာရေငပိတာဟုတ်ဘူး။ဒီကအလုံးဝ special ငပိတာ။ဒီငပိတာကဒီဘူးလေးနဲ့ဒီ size လေးဆိုရင်300ပြည့်ဆိုရင်တော့500ပြည့်ဆိုရင်တော့500ဒီမှာဒါအောင်ပဲတော်တော်ဟိုကဖြစ်နေပြီ။လုံးဝသူကလုံးဝ juicy ဖြစ်ပြီလား။တခါရဘာမှထက်ထောင်းစရာမလိုဘူး။ထက်ထည့်စရာမလိုပဲနဲ့တခါရအစင်းစားရမယ်။ဘာစိုးမှလည်းမတော့ဘူး။ဘာဓာတ်ဥစိုးမှလည်းမတော့ဘူး။ဘာတော့ဘောတော့ဆက်ရေးကသေးတော့ပါတော့။ဒါကဒါလေးတစ်မိချက်တည်းတော့ဒီရာငါးငပိချက်ငါးငပိချက်ကလည်းဒီမှာလုံးဝစနစ်တကျကိုဟိုကမှာငားလေးကိုဖတ်တယ်အများကြီးနဲ့ဒီနှစ်ကနေနည်းနည်းစဉ်းဆက်တယ်ကြာဒီမှာဆိုရင်ဒါကတော့ကိရဲ့ favorite ပဲဒီမှာမဖြစ်မနေလားဝယ်စားတဲ့နဲ့ site design recommend ပေးခြင်းပါတယ်ပြီးတော့ဦးရိုးငပိရေလည်းရတယ်ရိုးငပိရေမှာဆိုရင်ဒါကငပိရေကြီးပဲပြီးရင်သူကဘာနဲ့စားကြတာလဲဆိုရင်ဟုတ်စေးရေအချက်ဒီ UI အစင်းရဲ့အချက်ရဲ့ပုံရောက်ရဲ့ဟိုလိုချင်တဲ့ဟာကို categorize လုပ်ပြီးတော့ choose လုပ်ရတယ်။အကုန်လုံးထည့်ဆိုလဲထည့်ပြီးရဲ့တဲ့နော်။ဒီဟာကတော့ဒါငါပြည့်တယ်။ဒီကတော့ဒီနေ့နည်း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 စီဝယ်ထားတယ်။ဒီတမျိုးချင်းစီရတာကိုတမျိုးချင်းစီစားကြပါ။ Okay ။အဲ့တော့ဒီနေ့ပြောင်းနေရဆိုင်လေးပါ။ Now အဆက်ကြီး Now ဆိုင်ဆိုင်အောင်လဲထပ်သွားမယ်။ Let's go ။